္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြန်နယ်ရဲ့မတ်လ၂ရက်နေ့အတန်လွတ်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ရဲ့မြို့နယ်ခုနှစ်မြို့နယ်မှာလူသားချင်းစာနာမှုအခက်အခဲတွေအကြီးအကျယ်ကြုံနေရပါတယ်။ချင်းပြည်ကကွယ်ရေးတပ်ကရခိုင်ဘက်ကိုထွက်ပြေးလာတဲ့ဒုတက်ရဲမှုအပါအဝင်အရာရှိ၄ယောက်ကိုအရှင်ဖမ်းမိခဲ့တယ်လို့ထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်မြောက်ပိုင်းမချမ်းဘောကဒေသခံတွေကို၅သိန်းစီတောင်းပြီးလုပ်ပိုင်ခွင့်ပေးခဲ့တဲ့ရွှေမော်တွေမှာဘာလို့တူးဖော်မှုတွေရပ်ဆိုင်သွားတာလဲဆိုတာနဲ့မုံပြည်နယ်အတွင်းတင်းတင်းကြပ်ကြပ်အစဉ်စစ်တဲ့အတွက်ဘလို့အတူဆက်တွေရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျမနဲ့ဒူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။ကျက်တဲတွေကိုဆိုးရွားစွာခံစားနေရပြီးပြည်တွင်းမှာဒီအကျက်တဲရင်ဆိုင်နေရတဲ့ဒုတိယအများဆုံးပြည်နယ်ဖြစ်တယ်လို့ပြည်တွင်းသုတေသနအဖွဲ့တစ်ခုဖြစ်တဲ့ ISP မြန်မာကမနေ့ကထုတ်ပြန်ပါတယ်2023ခုနှစ်နိုဝင်ဘာလအထိလူသားချင်းစာနာမှုဆိုင်ရာအကျက်တဲတွေကိုရင်ဆိုင်နေရတဲ့မြို့နယ်ပေါင်းဟာ45မြို့နယ်ထိရှိခဲ့တယ်လို့ ISP မြန်မာကထုတ်ပြန်တာပါအခုနှစ်2024ဇန်နဝါရီလမှာတော့မြို့နယ်61မြို့နယ်အထိတိုးလာတယ်လို့လည်းဆိုပါတယ်စကိုင်းတိုင်းရဲ့21မြို့နယ်မှာအဆိုးရွားဆုံးကြုံနေရတာဖြစ်ပြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေရဲ့မြို့နယ်ခုနှစ်ခုချင်းစီတို့မှာလည်းဒီအကျက်တဲကိုရင်ဆိုင်နေရပြီးဒုတိယအများဆုံးဖြစ်တယ်လို့ထုတ်ပြန်ထားတာပါချင်းပြည်နယ်ရဲ့မြို့နယ်တချို့မှာစားနပ်ရိက္ခာစေဝါပြက်လက်တာနေရက်စွန့်ခွာထွက်ပြေးတိမ်းရှောင်နေရတာလုံခြုံရေးဆိုင်ရာမှာလည်းဆိုးရွားစွာရင်ဆိုင်ကြုံတွေ့နေကြတယ်လို့လည်းပြောပါတယ်နလတာစစ်စင်ရေးအတွင်းချင်းဒီဖန်ဖို့စ်ဒိုင် CDF ဒိုင်နဲ့စစ်ကောင်စီတပ်တို့အကြားထိတွေ့တိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်၄ယောက်အသေဖမ်းမိပြီးတော့59ယောက်ကိုတော့အရှင်ဖမ်းမိခဲ့တယ်လို့ CDF ဒိုင်ကသတင်းထုတ်ပြန်ပါတယ်။အသေဖမ်းမိတဲ့သူ၄ယောက်ကတော့ရခိုင်ပြည်ဘူတီတောင်အခြေစိုက်ခမာယာ233တပ်ရင်းကတပ်ရင်းမူဒုတိယဗိုလ်မှူးကြီးအောင်ထွန်းဘုံမှုတစ်ယောက်နဲ့ဘူကြီးနှစ်ယောက်စုစုပေါင်း၄ယောက်ဖြစ်တယ်လို့ CDF ဒိုင်ကထုတ်ပြန်ပါတယ်။ဖန်စီခံခဲ့ရတဲ့စစ်သားတွေဟာရခိုင်တပ်တော်အေးကပလောဝမြို့ကိုတိုက်ခိုက်ချိန်စခန်းကိုစွန့်ခွာပြီးမကွေးတိုင်းဘက်ကိုစုခွာထွက်ပြေးလာကြတဲ့သူတွေဖြစ်ပြီးလန်ခီမှာ CDF ဒိုင်တပ်ဖွဲ့ကလိုက်လံချေမှုန်းခဲ့တာဖြစ်ပါတယ်။ CDF ဒိုင်အဖွဲ့ဟာချင်းပြည်နယ်ပလောဝမင်းတပ်မတူပြည်နယ်ကံပလတ်မြို့နယ်တို့မှအခြေစိုက်လှုပ်ရှားနေတယ်လို့ဆိုပါတယ်။ဝန်ပြည်နယ်တထုံမြို့နယ်ဒူရင်စိတ်ကျေးရွာကစစ်ကောင်စီရဲ့ဒူရင်စိတ်တရာစစ်စေးရေးကိန်းနဲ့အမှတ်24ခြေလင်းတိုင်ရင်ဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်ထိခိုက်သေးဆုံးမှုရှိနိုင်တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်စစ်ကောင်စီတပ်နဲ့ကိစ္စခန်းတွေကိုဖေဖော်ဝါရီ29ရက်နေ့ညကကရင်မျိုးတားလူမျိုးရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တို့ကဒရုန်းနဲ့ပုံ6လုံးကျဲချတိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်အုပ်ထက်မင်းနဲ့ထိခိုက်သေးဆုံးခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ဖက်ကပြောဆိုပေမဲ့တာလွင်တိုင်းအနေနဲ့တီးခြားတီးပြုတ်နိုင်တာတော့မရှိပါဘူးစစ်ကောင်စီနဲ့ကိစ္စခန်းတွေတိုက်ခိုက်ခံရပြီးတဲ့နောက်ထုံမြို့နယ်အခြေစိုက်အမှတ်6လေးကျင့်ရတာလေချောင်းရံတန်းနဲ့အမြောက်တပ်တို့က PDF တွေရှိမဲ့ထင်တဲ့နေရာတွေဘက်ကိုလည်းနဲ့ကြည့်အချက်20ထက်မင်းနဲ့ပြစ်ခတ်ခဲ့ပါသေးတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ17ရက်နေ့ကလည်းဒူရင်စိတ်တရာဂိမ်းနဲ့တရင်နှစ်ခုဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်6ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
တင်းနှာရီတိုင်းရေပြူမျိုးနယ်တဲ့ကိုစစ်ကောင်စီတပ်ကအင်အားအလုံးအင်းနဲ့စစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ရွာပေါင်း6ရွာထက်မနည်းကဒေသခံတွေရွာလုံးကျိုးစစ်ဘေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါတယ်။ဒဝဲနီးပညာတက်ကတို့ဒူပါမောက်ခထုတ်အပါဝင်3ယောက်ကိုပြီးခဲ့တဲ့ဖေဖော်ဝါရီလ28ရက်နေ့မှာဘာထူးတက်မတော်ကနေဝင်ရောက်ဖမ်းဆီးသွားတဲ့အတွက်တပ်ရင်အား200ကျော်ပါတယ်စစ်ကောင်စီတပ်ဟာဖေဖော်ဝါရီလ29ရက်နေ့ကစလို့ရေပြူမျိုးနယ်ပိမ်းရှောင်နဲ့တောင်ရှောင်ရွာတွေဘက်မှဘာထူးတက်မတော်ကိုတောင်းနှင်းရှာဖွေနေပါတယ်စစ်ကြောင်းထုံးဝင်ရောက်လာတာကြောင့်ရွာပေါင်း6ရွာထက်မနည်းကဒေသခံတွေရွာလုံးကျွတ်ထွက်ပြေးနေရတာလို့ပြောပါတယ်စစ်ကောင်စီတပ်ကစစ်တောင်းထိုးလာတဲ့အတွက်လက်ရှိအချိန်ထိနှစ်ဖက်တိုက်ပွဲဖြစ်ပွားတာမျိုးမရှိသေးပေမဲ့ဒေသခံတွေကတော့တိုက်ပွဲတွေဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။ဒေသခံတွေရဲ့ပြောပြချက်အရစစ်ကောင်စီတပ်ဟာဒူပါမောက်ခါချုပ်ဦးကျော်အောင်အပါဝင်၃ယောက်ကိုပြင်မရမချင်းရွာစဉ်လက်စစ်တောင်းထိုးပြီးတိုက်ခိုက်ဖို့အမိန့်ပေးထားတယ်လို့ဆိုပါတယ်။ရှမ်းပြည်တောင်ပိုင်းမြို့နယ်အများပြားမှာတပတ်ကျော်ကြာမြေပြတ်နေတာကြောင့်ပြည်သူတွေအခက်အခဲကြုံတွေ့နေကြတယ်လို့ဒေသခံတွေကပြောပါတယ်။ရှမ်းပြည်တောင်ပိုင်းမှာပိုးမျိုးတာလူမျိုးရေတပ်မတော် PNL တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်ခဲ့ရမှာဖေဖော်ဝါရီလ21ရက်နေ့ကစပြီးမိုင်းပေါ်မြို့မှာတပတ်ကျော်ကြာမြေပြတ်ခဲ့ပါတယ်။လက်ရှိမှာတော့လွယ်လန်ပင်လုံလဲချောင်းမိုင်းရှူစတဲ့မြို့တွေမှာမြေပြတ်နေပြီးတော့ဒေသခံပြည်သူတွေအခက်အခဲကြုံတွေ့နေရတာပါ။ဖေဖော်ဝါရီလ28ရက်နေ့ကစစ်ကောင်စီကလေကြောင်းနဲ့ကြီးကြီးခတ်မှုတွေကြောင့်မိုင်းပေါ်နဲ့လွယ်လန်ဂျာစီတာဝါတိုင်ပြက်စီးခဲ့တာကြောင့်မြို့နယ်အများပြားမှာလက်စစ်မီပြတ်တောက်နေရတယ်လို့ဒေတာခန်တွေကရှမ်းတန်တော်စင့်ကိုပြောပါတယ်။ကချင်စကိုင်းအဆက်ကတာမြို့နယ်ငားတဲ့ကျေးရွာအုပ်စုတွေကပြင်အောင်လေးရွာနဲ့ပြင်အောင်ကြီးရွာတွေဘက်ကိုစစ်ကောင်စီတပ်ကနရဲစတိုက်ဂျက်ဖိုက်တာနဲ့ဗုံးကြီးတိုက်ခိုက်ခဲ့တယ်လို့ဒေတာခန်တွေကပြောပါတယ်။အဲ့ဒီရွာနှစ်ရွာဟာကတာမြို့နယ်ကြောက်ထုံးကြီးရွာနဲ့ရှမ်းပြည်နယ်ငအိုးရွာကြားမှာရှိတဲ့ရွာတွေဖြစ်ပြီးစစ်တပ်ကမတ်လ၁ရက်နေ့မှာတစ်ချိန်ဒီကနေ့မနက်ပိုင်းမှာတစ်ချိန်နှစ်ရက်ဆက်တိုက်ဗုံးကြဲသွားတာဖြစ်တယ်လို့ပြောပါရယ်စစ်ကောင်စီတပ်ရဲ့ဗုံးကြဲတိုက်ခိုက်မှုတွေကြောင့်အရက်သားတွေရဲ့နေအိမ်ထိခိုက်ပျက်စီးတာတွေရှိနေပြီးလူထိခိုက်မှုရှိမရှိကိုတော့အသေးစိတ်မသိရသေးပါဘူး2023ခုနှစ်ဒီဇင်ဘာလ28ရက်နေ့မှာလည်းကသာမျိုးနယ်ဒေကာကြောက်ထုံးကြီးရွာကိုလေကြောင်းကနေဂျက်ဖိုက်တာ၄စီးအပါဝင် MI-35 ကိုပါအသုံးပြုပြီးဗုံးကြဲတိုက်ခိုက်ခဲ့တာကြောင့်အရက်သားတွေရဲ့နေအိမ်ထိခိုက်ပျက်စီးတာတွေရှိခဲ့ပါတယ်ကတာမျိုးနယ်ဟာအရာရီမြစ်ကမ်းတစ်ဘေးမှာရှိတဲ့မျိုးနယ်ဖြစ်ပြီးရေချောင်းအရအချက်ချကြတဲ့မျိုးနယ်တစ်ခုလည်းဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကချင်ပြည်နယ်မြောက်ပိုင်းပူတာအုံမြို့နယ်မချမ်းပေါ်မြို့စေယုံစိတ်နေရာမှာတူးဖော်နေတဲ့ရွှေလုတ်ကွက်တွေကိုတလတူးဖော်ခွင်းနဲ့လုတ်ခွင့်ပေးခဲ့ပြီးမဲ့တလမပြည့်ခင်မှာပဲရက်ဆိုင်လိုက်ရပြီဖြစ်တယ်လို့ဒေသခံတွေကပြောပါရယ်ဒီလိုမျိုးပိတ်လိုက်တဲ့အတွက်ဒေသခံတွေအပေါ်ဘယ်လိုမျိုးရိုက်ခတ်မှုတွေရှိနေတယ်ဆိုတာကိုတော့ကချင်သတင်းဌာနကဘူးဘွားသတင်းပေးပို့ထားပါရယ်ရွှေတူးဖော်ပေါ်တွေ့ဒေသခံတွေကဝင်းကျင်း2000ခွဲလှစင်ကြီး2000ခွဲစုစုပေါင်း5000ကောက်ခံကတလလုတ်ခွင့်ဆိုပေမဲ့ဒေသခံတွေအနေနဲ့3ရက်4ရက်တာလုတ်ခဲ့ရပြီးတော့စစ်တပ်ဘက်ကရွှေလုတ်ကွက်ကိုလာရောက်မိရှို့တာတွေလှုပ်ဆောင်မှာဖြစ်တဲ့အတွက်လုတ်ကွက်ကိုပိတ်လိုက်ပြီးဆိုတဲ့အကြောင်းအုပ်ချုပ်ရေးမှူးဘက်ကပြောခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အခုလိုရွှေတူးဖော်ရဟာမြို့ရွာထိခိုက်စေမှာမဟုတ်ပဲဒေသခံတွေအနေနဲ့အစာဝတ်နေရခက်ခဲကြောင်းအတူပူပေါင်းလုပ်ကြတာဖြစ်တယ်လို့မချမ်းပေါ်ဒေသခံအမျိုးသားတစ်ယောက်ကခင်ဂျီကိုပြောပါတယ်။ကျွန်တော်တို့ကကျွန်တော်တို့ဒေသခံတွေအတူပူပေါင်းလို့စားကြတာကိုဘာမှပြောဆရာမရှိဘူးမြို့ကိုလည်းမချေဘူးအဲ့ဒီတေးပင်တွေကအဆုတ်ယူတာပဲကျွန်တော်တို့ကတခြားဝေးတဲ့နေရာတွေမှာလည်းမသွားနိုင်ကြဘူးလေသူတို့တွေတူးကြရအောင်ဆိုပြီးလှုပ်ကြတာကိုအခုကနေ့ရက်3ရက်နဲ့ငါးသိန်းကထိပ်ပြီးပြီကိုပိတ်ပေးလိုက်ကြတယ်အဲ့ဒီရွှေလုတ်ကွက်ကိုမချမ်းပေါ်မြို့ရက်ကွက်လေးအုပ်ချုပ်ရေးမှူးဦးဆောင်ကဒေသခံတချို့တူဖို့နေကြတာဖြစ်တယ်လို့သိရပါတယ်။အဲ့ဒီလုတ်ကွက်မှာစုစုပေါင်းရေငုပ်ဆိုင်40ကျော်ရှိတာဖြစ်ပြီးတော့အဲ့ဒီရေငုပ်ဆိုင်တွေနဲ့ပေးဆောင်ရမယ့်ငါးသိန်းကိုဒေသခံတွေအနေနဲ့ခက်ခဲတဲ့အတွက်ချေငါပြီးပေးခဲ့ရတာတွေလည်းရှိတယ်လို့ဆိုပါတယ်။ဒေသခံတွေရဲ့ပြောပြချက်အရအုပ်ချုပ်ရေးမှုကိုပေးဆောင်ထားတဲ့ငွေကြေးဟာဆိုရင်စုစုပေါင်း300လောက်ရှိတာဖြစ်ပြီးတော့အ
အဒီငွေကြီးတွေကိုဒေသခံတွေစီပြန်ပေးဖို့နဲ့ဖြည့်ရှင်းပေးဖို့နေ့တိုင်းပြောဆိုနေပေမဲ့အုပ်ချုပ်ရေးမှူးဘက်ကသုံးတရားဖြည့်ရှင်းပေးတာမျိုးမရှိဘူးလို့သိရပါတယ်။အထက်ပိုင်းငွေကြီးဟာဆိုရင်ရန်ပုံငွေအနေနဲ့တောင်းခံတာဖြစ်ပြီးတက်ဆိုင်ရာဌာနတွေကိုပေးဆောင်လိုက်ပြီးဖြစ်တယ်လို့အုပ်ချုပ်ရေးမှူးက KNG ကိုအခုလိုပြောပါတယ်။ဒေသပတ်ဆောင်ကကျွန်တော်တို့ကကျွန်တော်လက်ခဲပါမရှိဘူး။ကျွန်တော်တို့ရဲ့ဆိုင်ရာကိုအခုလိုပေါ့လူကြီးတွေကိုကျွန်တော်တို့ကအဲ့လိုပေးရဘယ်အဲ့တော့ကျွန်တော်တို့ဒီမှာလက်ချက်ဆက်ဆံတော့မရှိတော့ဘူးလေအဲ့ဒါကြောင့်ကျွန်တော်တို့ကလာတဲ့သူကိုတိုင်းကိုကျွန်တော်ဖြည့်ရှင်းပေးပါတယ်ကျွန်တော်တို့ကဒီရံသေးဘူးတော့ကျွန်တော်တို့လက်ချက်မှမရှိတော့ကျွန်တော်တို့ကဗာသေးရမှာလေဒါပြင်အခုလုတ်ကွက်ဟာဆိုရင်ဥဆောင်ပြီးလုတ်ခဲ့တာမျိုးမရှိခဲ့တလို့တရားဝင်လုတ်ကွက်မဟုတ်တဲ့အတွက်နားလည်မှုအနေနဲ့လုတ်ခွင့်ပေးခဲ့တာဖြစ်ပြီးဒေတာခံရအနေနဲ့လည်းတူးချင်တာဖြစ်တဲ့အတွက်အတူပူးပေါင်းလုပ်ကြတာဖြစ်တယ်လို့သူကဆက်ပြောပါတယ်အဒီရွှေလောက်ကကိုပြီးခဲ့တဲ့ FIFA လ20လောက်ကနေစတင်လုပ်ခဲ့ကြတာဖြစ်ပြီးတလတူးဖို့ခွင့်လုပ်ခဲ့ကြတာဖြစ်ပေမဲ့လူကြီးခီးစင်ရှိတဲ့ချိန်ရက်နာခဲ့ရတာဖြစ်တဲ့အတွက်ဒေတာခန်ရင်းအနေနဲ့စလုပ်တဲ့နေ့ကနေပိတ်လိုက်တဲ့ရက် FIFA လ29ရက်နေ့အထိ3လရက်လောက်ကြာလုပ်ခဲ့ရတာဖြစ်ပါတယ်။မုံပြင်းနဲ့အတွင်းဝင်ရောက်လာတဲ့သူတွေနဲ့ခရီးသွားဧည့်သည်တွေကိုအစင်းတေချစစ်ဆေးဖို့စစ်ကောင်စီခန့်ပြည်နယ်ဝင်ကြီးချုပ်ဟူအောင်ကြည်သိန်းကညွှန်ကြားထားပါတယ်။ဘာကြောင့်ခုလိုမျိုးညွှန်ကြားတာလဲ။အေဇင့်စစ်ဆေးမှုကနောက်ဆက်တွဲဘာတွေဖြစ်စီတယ်လဲဆိုတာကိုတော့တန်လွင် time သတင်းဌာနကအမီဇန်ကစူးစီးထားပါတယ်။စစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ကခီးသွားဧည့်သည်တွေလုံခြုံစိတ်ချစွာတဲခိုနေထိုင်ဖို့ဆိုတဲ့ကြောင်းပြချက်နဲ့အေဇင့်ပေးဖို့ဆောင်ရွက်မှုကိုစနစ်တကျလုံဆောင်ဖို့ညွှန်ကြားလာတာပါ။ပြီးခဲ့တဲ့ဖေဖော်ဝါရီ29ရက်နေ့ကမွန်မြိုင်မြို့ရှိပြည်နယ်ဆိုးရရုံမှပြုလုပ်တဲ့မွန်ပြည်နယ်ဒေသဆိုင်ရာခီးသွားလုပ်ငန်းကော်မတီစည်းဝေးတွင်ညွှန်ကြားလာတာဖြစ်ပါတယ်။အေဇင့်တွေတည်ကြစစ်ဆေးဖို့ညွှန်ကြားပြီးနောက်ပြည်နယ်တွင်းရှိဟိုတယ်မော်တယ်နဲ့တင်းခုတ်ကန်တွေပြင်ရက်ကွက်နဲ့ကြေးရွာတွေမှာပါစစ်ကောင်စီဘက်ကအေဇင့်တည်စရာစစ်ဆေးမှုတင်းကျပ်လာတယ်လို့ဒေသခံတွေရဲ့ပြည်ပြချက်အရသိရပါတယ်။ဒေသခံတွေကတော့အေဇင့်ဝင်ရောက်စစ်ဆေးရာမှာယာယီမှုတွေလက်ညှိုးထိုးတဲ့အိမ်တွေကိုဥစားပေးစစ်ဆေးပြီးငွေကြေးတောင်းခံတာတွေလည်းရှိနေတယ်လို့တန်တွင်တိုင်းကပြောပါတယ်။ရုပ်ကုန်မှလောလောဆယ်ဟိုအဲ့စင်ကဟိုဖြစ်တယ်ဒါပေမဲ့သူတို့အဲ့ဒီအဓိကတော့အချိန်ကအရင်မူးတွေလက်ညှိုးညှို့တဲ့အိမ်တွေဝင်လာများတော့စစ်တဲ့ခါကျရင်အဲ့စင်မတိုင်ငါပဲအိမ်ဆိုရင်ဒါရင်ကြီးကတိုင်ရင်ယူရှိရင်တော့နည်းနည်းကျရင်ရုံးချင်းလိုက်တယ်။အဆန်ကောင်းနေတော့ဟိုငါတို့သူတို့တိုင်တန်တရားဖြစ်တဲ့အိမ်ဆိုရင်တော့ဟိုဒီကြအရှာတော့ပေါ့ဖုန်းတွေရောဒီကစာမေးတော့ပေါ့စစ်ကောင်စီပူပေါင်းဖွဲ့တွေကအဲစင်းဝင်စစ်စင်အဲစင်းမတိုင်ထားသူတွေတွေ့ရှိပါကလူတဦးကိုအနည်းဆုံးကျပ်5,000မှသိန်းနဲ့ချီတောင်းခံတာတွေရှိနေပြီးငွေချင်းမပေးပါကထောင်ချမယ်ဆိုပြီးချင်းကြောက်တာတွေရှိနေပါတယ်ရွှေပြောင်းလူသားတူကတော့စစ်ကောင်စီတောက်ခံတွေကရက်ွက်တွေအတွင်းအဲစင်းတွေကိုပုံမှန်စစ်ဆေးနေတာကြောင့်အဲစင်းအမြဲတိုင်ကြားနေရပြီးအဲစင်းတိုင်ကြားပါကလည်းငွေချင်းပေးဆောင်နေရတယ်လို့ပြောပါတယ်ရက်ွက်တွေပါရောစစ်တော်ရက်ွက်တွေပါရောသူဒီအပိုင်ကိုဆယ်မှုရိုင်းမှုတွေပါနေတယ်ဘယ်စစ်စစ်တာလဲညာစစ်တာစစ်ရတော့ပုံမှန်တော့အဲဒီတော့တရားရတယ်လေ90ပြည့်တခါတည်းရတယ်90ပြည့်တခါတည်းအဲဒီအကျော်ရတော့ပုံကိုပြောတာဘာတားလဲညာအဲဒီတော့ပြရတာဟောပါသူတို့စီစားရစားတယ်ဘူးတော့ပုံမှန်အစ်စစ်ဆောင်ရှိနေဆိုဘာတားလို့ရှိရင်မြန်မာတမ်းမီနေစစ်တာစစ်တော့ပြရတော့ညာလက်ရှိမှာတော့စစ်ကောင်စီလက်အောက်ခံစစ်တပ်ရဲတပ်ဖွဲ့ဝင်တွေနဲ့ရက်ွက်အုပ်ချုပ်ရေးမှုတွေဟာလုံခြုံရေးအကြောင်းပြချက်နဲ့ရက်ွက်ကြီးရွာတွေအတွင်းရှိနေတွေမှာနေ့စဉ်ဒီပါအဲစင်းဝင်ရောက်စစ်ဆေးတာတွေလှုပ်ဆောင်နေတာပါအခုလိုစစ်ဆေးတဲ့နေရာမှာလဲအဲစင်းတိုင်ကြားမထားသူတွေကိုတော့ငွေကြေးတောင်းခံပြီးပြန်လွှတ်ပေးတာတွေပြုလုပ်နေတယ်လို့ငွေကြေးမတက်နိုင်သူတွေကိုတော့ပုံမှန်မျိုးတက်ကထောင်ချတာတွေပြုလုပ်နေတယ်လို့ဒေသခံတွေရဲ့ပြပြချက်အရသိရပါတယ်အဲစင်းဥပဒေအရအင်အောင်စုစီးဝင်မဟုတ်သူတွေညအိမ်ညနေနေထိုင်ပါကမဖြစ်မနေအဲစင်းတိုင်ရမှာဖြစ်ပြီးအဲစင်းမတိုင်ပါကဒဏ်ငွေကျက်တထောင်ပေးဆောင်ရမှာဖြစ်တယ်လို့ရန်ဝေမပေးဆောင်ပါကထောင်ဒဏ်9ရက်ကြာခံရမှာဖြစ်တယ်လို့ပြန်ထင်တာပါတယ်။အဲစင်းဥပဒေကိုအရင်စစ်ဆိုးရလက်ထက်အစဉ်စဉ်ကျင့်သုံးခဲ့တာဖြစ်ပြီးပြီးခဲ့တဲ့ NLD ဆိုးရလက်ထက်မှာတော့ဒီဥပဒေဟာလူ့ခွင့်ရေးစံချိန်စံညွှန်းနဲ့ကိုက်ညီမှုမရှိတဲ့အတွက်2016ခုနှစ်မှာဖျက်သိမ်းခဲ့တာပါ။အကြော့ပြန်စစ်တပ်အာဏာသိမ်းမှုပြီးနောက်အဲစင်းဥပဒေကိုပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလမှာပြန်လည်အသက်သွင်းခဲ့ပြီးဒေသခံပြည်သူတွေကိုနေ့စဉ်အဲစင်းစစ်ပြီးဟန်းစင်းငွေညစ်တာတွေလုပ်ဆောင်နေပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။